အားလုံးပဲမင်္ဂလာပါရှင်ဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ညောင်ပင်ကိုအောက်ကဝိညာဉ်တန်တရားဆိုတဲ့ပရလောကဇာတ်လမ်းလေးပဲဖြစ်ပါတယ်။ရုံးရဲ့ YouTube channel လေးကိုလည်း like and subscribe လေးနှိပ်ပေးခဲ့ဖို့အတွက်တောင်းဆိုချင်ပါတယ်ရှင်။ညောင်ပိုင်းရဲ့မြေကိုတွေကကင်မွန်စကန်တစ်ခုလုံးကိုစောင့်အုပ်ထားသလိုဖုံးလွှမ်းထားတယ်။ဆိုင်တန်းနေရာနေထွက်ပေါ်လာတဲ့အလင်းရောင်မှိန်မှိန်နဲ့ဖျားဖူးဧည့်သည်တို့ရဲ့ရေမောတန်တွေကတဖြည်းဖြည်းတိတ်ဆိတ်သွားခဲ့ပါပြီ။ရန်ကုန်ကနေအလူရက်မောင်းနှင်လာခဲ့တော့လဲအောင်လေးတို့တငယ်ချင်းတစုရောက်ရှိတဲ့အချိန်မှာတော့ည10 နာရီကျော်နေပြီဖြစ်တယ်။တောင်တက်ကားရမရှိတော့လားကိုအောင်လေးကကားဂိတ်နီးမှာထိုင်နေတဲ့လူတယောက်ကိုမေးလိုက်တယ်။အဲ့လူကကွန်ဒရီတစ်ချက်ထွေးလိုက်ရင်ခေါင်းခါပြတယ်။ဒီအချိန်ဘယ်ကမှမတက်တော့ဘူးညီလေးမနက်9 နာရီမှပြန်ဆမှာတဲခိုကန်ရှာပြီးအိတ်လိုက်ကြတော့ဒါပေမဲ့အောင်လေးတို့အဖွဲ့မှာဇောကတ်နေရအထူးသဖြင့်မနှက်ဖြတ်နေလေရန်ကုန်ကိုအမြန်ပြန်ရမယ်အလုပ်ကိစ္စတွေရှိနေတဲ့သူကမနေနိုင်တော့ငါ့ကိုလမ်းလျှောက်တက်ရောအရင်ကငါ့အဖိုးပြောဘူးတယ်ကင်မွန်စခန်းကနေတောင်ပေါ်တက်တက်ဖောက်ထားတဲ့ဖြတ်လန်းအောင်တစ်ခုရှိရဲတဲ့သူရရဲ့စကားကြောင့်ဘေးနားကလူကြီးကမျက်မှောင်ကျုပ်ပြီးကြည်လိုက်အဲ့ဒီလမ်းခုနောက်ပိုင်းဘယ်သူမှမသွားကြတော့ဘူးညီလေးလမ်းကကျန်းယုံနေမကောက်တော့ကလည်းနတ်တယ်ညင်းတဲ့တကောင်သွားဖို့မသင့်တော့ဘူးကျွန်တော်တို့မှာမီးအိမ်တွေလည်းပါတယ် GPS လည်းရှိတယ်ရပါတယ်အန်ကယ်လို့အောင်လေးကပြုံးပြီးပြောလိုက်ပေမဲ့စိတ်ထဲမှာတော့တစုံတစ်ခုစွန့်ရွတ်မိနေနောက်ဆုံးမှာတော့အောင်လေးသူရမေမြတ်နန်းဖူးနဲ့သူတတို့9 ယောက်ကအိတ်တွေကိုကိုစီလွယ်ပြီးတောလန်းဟောင်းဘက်ကိုခြေဦးလှဲခဲ့ကြတယ်တောဆက်ကိုရောက်တာနဲ့မြို့ပြဆူညံတန်တွေပျောက်ကွယ်သွားပြီးအေးဆက်တဲ့လေတူးကသူတို့ရဲ့အသားရည်ကိုစိတ်ငနေဖြစ်သွားစီဟဲ့ဒီလမ်းတော်တော်မှောင်တာပဲနော်မေမြတ်ကနန်းဖူးရဲ့လက်ကိုတင်းတင်းဆုပ်ကိုင်ပြောလိုက်တယ်သူတို့ရဲ့လက်နှိပ်ဓမီအလင်းတန်းတွေကတစ်ပင်ကြီးရဲ့ပင်စီကိုဟိုဟိုတီတီထိုးရှက်နေလမ်းမတစ်လျှောက်မှာလည်းနွယ်ပင်တွေကမွေဟောက်တွေပမာတွန့်လိန်နေကြတယ်ခြေလန်းတိုင်းကတိရွက်6တွေနင်းမိရဲ့တရှက်ရှက်အတန်တိတ်ဆိတ်နေတဲ့တောအုပ်ထဲမှာကျဲလောင်လွန်လာပါတယ်နိုင်ဝက်ခန့်ရှောက်လာပြီးရဲ့နောက်မှာလမ်းကနှစ်ခွဖြစ်သွားတယ်ရှေ့မှာလည်းမြူတွေကပိုပြီးထူထပ်လာတယ်ဟဲ့အောင်နေခဏရအောင်လေးကတတိပေးလိုက်တယ်လမ်းခွရဲ့အလဲတက်တဲ့မှာဟောင်းနှက်ဆုပ်ပြတ်နေတဲ့နတ်စင်တကူကိုတွေ့လိုက်ရတယ်နတ်စင်ပေါ်မှာတင်ထားတဲ့ပန်းအိုးတွေကလည်း6ကပ်နေပြီးလူရုပ်ထုတွေကလည်းဥကောင်းပြက်လျက်သားအဲ့ဒီနတ်စင်နာကိုရောက်တာနဲ့ထူးဆန်းတဲ့အနံ့တကူကိုရလာတယ်ပုတ်ဆက်ဆက်အနံ့မျိုးမဟုတ်ပဲရှေးဟောင်းပစ္စည်းတွေကနေထွက်လာတဲ့ဖုံနှံ့နေသွေးညီနှံ့နေရောနေရဲ့အနံ့မျိုးဘယ်ဘက်လမ်းသွားမှလဲသူတမီးလိုက်တယ်အဲ့ဒီအချိန်မှာမီးလင်းနှန်းထဲကိုလူရိတ်တကူဖြတ်ပြေးသွားတယ်ဘာတူလဲသူကအော်မေးလိုက်ပေမဲ့ဘသူမှပြန်မထူမီးအောင်လှည့်ပတ်ထိုးကြည့်လိုက်တဲ့အခါလမ်းကွာရဲ့တစ်ဖက်မှာရက်နေရဲ့အဖိုးကိုတယောက်ကိုတွေ့လိုက်ရတယ်အဲ့ဒီအဖိုးကအင်ကြီးအဖြူနွမ်းနွမ်းကိုဝတ်ထားပြီးခေါင်းပေါင်းဖြူကိုပတ်ထားတယ်သူ့ရဲ့မျက်နှာမြူကိုးတွေကြောင့်တက်တက်ကွက်ကွက်မမြင်ရပေမဲ့သူ့ရဲ့မျက်လုံးတွေကတော့သူတို့9 ယောက်ကိုစူးစိုက်ကြည့်နေအဖတောင်ပေါ်တက်တဲ့လမ်းဘယ်လမ်းလဲဗျအောင်လေးကရင်ရင်ကြည်ကြည်မေးလိုက်တယ်အဖိုးကစကားတခုမှမပြောဘဲညာဘက်လမ်းကိုလက်ညှိုးထိုးပြခဲ့အဲ့နောက်တဖြည်းဖြည်းနောက်ဆုတ်သွားပြီးမြူကိုးတွေထဲမှာပျောက်ကွယ်သွားတယ်ကျေးဇူးပဲအဖသူတို့အားလုံးညာဘက်လမ်းအတိုင်းဆက်လျှောက်လာခဲ့ကြတယ်ဒါပေမဲ့လမ်းကတော့ပိုကျင်းလာပြီးဘေးဘက်မှာလည်းကြောက်ကမ်းမတွေရှိလာတယ်အချိန်ဘယ်လောက်ကြာသွားလဲသူတို့မသိလိုက်သူတို့လျှောက်လာတဲ့လမ်းတောင်ပေါ်တက်နေရမဟုတ်ပဲတောင်ချီအတိုင်းပတ်ချလဲနေသူတို့ခံစားလာရတယ်နေုံဒီနက်စင်ကိုငါတို့ခုနဖြတ်လာတာမဟုတ်လားနန်းဖူးရဲ့စကားကြောင့်အားလုံးတန့်သွားတယ်ဟုတ်ပါတယ်ရှေ့မှာမြင်နေရတာစောစောကသူတို့တွေ့ခဲ့တဲ့ဦးကောင်းပြက်နေတဲ့နက်စင်ဟောင်းကြီးဖြစ်ပါတယ်မဖြစ်နိုင်တာငါတို့တက်တက်ကြီးလျှောက်လာလေသူကဖုန်းထဲက GPS ကိုကြည့်လိုက်တယ်ဟာဖုန်းလိုက်မရှိတော့ဘူးလိပ်စာကလည်းကဘာမြေပုံအပြင်ဘက်ရောက်နေရလို့ပြနေရအခြေအနေကမကောင်းတော့အဲ့ဒီအချိန်မှာတောနက်ထဲကမိန်းကလေးတယောက်ရဲ့စူးရှာတဲ့ရေတံကြီးထွက်လာတယ်အဲ့ဒီရေတံတာမန်လူရေတံမျိုးမဟုတ်ပဲနဲ့လေချွန်တန်လိုတတ်ထုနှစ်ခုပုတ်တိုက်တန်လိုနစီကိုဖောက်ထွက်မတက်ကျဲလောင်လှပါတယ်ပြေးကြတော့အောင်လေးကအော်လိုက်တာနဲ့အားလုံးအလန့်တကြားပြေးကြပါတော့တယ်ဒါပေမဲ့သူတို့မသိလိုက်တာအဲ့ဒီတော်လန်ဟောင်းကသူတို့ကိုတောင်ပေါ်ကိုပို့ဆောင်ပေးတာမဟုတ်ပဲနှစ်ပေါင်းများစွာပိတ်မိနေရဲ့ဝိညာဉ်တွေရဲ့နေမီတွေကိုဆွဲခေါ်သွားခြင်းကိုခံနေရတာပဲဖြစ်တယ်အမောင်တို့ထဲမှာအသက်လူပြေးနေကြတဲ့သူတို့ခြေတံတွေကတောအုပ်တစ်ခုလုံးစူညံနေစေပါတယ်တစ်ကိုင်း6တွေကသူတို့ရဲ့အသားရည်ကိုဓာတ်နဲ့မှုန်းတယ်လို့ရှသွားပေမဲ့ဘသူမှရက်မကြည့်ရဲကြဘူးမိနစ်နေငယ်ကြောင်ယူယူမူမူပြေးခဲ့ကြပြီးနောက်မှာတော့အားလုံးကအမောတကောနဲ့ကြောက်ဆောင်ကြီးတစ်ခုအနီးမှာရက်လိုက်ကြပါတယ်ဟောကနေသူရရဲ့အသက်ရှူတန်းတောအုပ်ထဲမှာကျဲလောင်နေပါတယ်မိမြက်ကတော့ကြောက်လွန်းလို့နန်းဖူးရဲ့လက်တွေကိုတုံရင်နဲ့စုပ်ကင်ထားစေပါခဏလေးအားလုံးငြိမ်နေကြစမ်းအောင်လေးကလက်ကပြရင်တူတူလေးပြောလိုက်ပါတယ်ပ
ပတ်ဝန်းကျင်တစ်ခုလုံးရုတ်တရက်ငြိမ်သက်သွားတယ်။လေတိုက်တန်တောင်မရှိတော့ပဲထူးဆန်းတဲ့ဖီးယားတစ်ခုကသူတို့ကိုလွှမ်းမိုးထားသလိုမျိုးပါ။အဲ့ဒီအချိန်မှာပဲအောင်လေးတို့ရက်နေတဲ့ကြောက်ဆောင်ကြီးရဲ့ဟိုးဘက်အချမ်းကနေအတန်တန်ကြားလိုက်ရတယ်။ကြောက်ခဲချင်းခေါင်းနေရဲ့အတန်ပြီးတော့လူတစ်ယောက်ကတချင်းတစ်ပုတ်ကိုအတန်မထွက်ပဲလေချောင်းတန်နဲ့ညီးဆိုနေသလိုမျိုးသူကမင်းကြားလားသူတတုံရီနေရဲ့အတန်နဲ့မီးလိုက်တယ်။ဒါပေမဲ့သူရစီကပြန်ပြေတန်ထွက်မလာခဲ့ဘူး။အောင်လေးကဓမီနဲ့ဘေးပက်လေကိုထိုးကြည့်လိုက်တဲ့အခါသူတို့အားလုံးရဲ့သွေးတွေခဲသွားမတက်ထိတ်လန့်သွားကြပါတယ်။စောစောကသူတို့နဲ့အတူအမော်တကောပြေးလာတဲ့သူရတယောက်သူတို့ဘေးမှာမရှိတော့ပါဘူး။သူကမင်းဘက်မှာလဲအောင်လေးကအော်ခေါ်လိုက်ပြီမဲ့တောနက်ထဲကနေကို့အတန်ကိုပဲ့တင်ထက်တန်ကလွဲလို့ဘာမှပြန်မကြားခဲ့ရအောင်ရုတ်တရက်မင်းမြတ်ကတောဆက်ကတစ်ပင်ကြီးတစ်ပင်ကိုဓမီနဲ့ထိုးပြပါတယ်အဲ့ဒီတစ်ပင်ကြီးရဲ့ကိုင်းထက်မှာလူရိတ်တစ်ခုထိုင်နေအဝေးကကြည့်ရင်တော့သူရနဲ့တော်တော်တူပါတယ်သူကမင်းအဲ့မှာဘာလုပ်နေရလဲဆင်းလာခဲ့လေသူတကဝမ်းသာအားရနဲ့အော်ပြောလိုက်ပေမဲ့အောင်လေးကတော့မတင်ကားဖြစ်မိပါတယ်ဓမီအလင်းတန်းကိုပို့ပြီးစုလိုက်တဲ့အခါမှာတော့သူတို့မြင်လိုက်ရတာတစ်ကိုင်းပေါ်မှာထိုင်နေတာသူရမဟုတ်ပါဘူးအဝိစားကတော့သူရရဲ့အင်ကြီးအယောင်တိုင်းပါပဲဒါပေမဲ့အဲ့ဒီအရာရဲ့လေပင်ကပုံမှန်ထက်3ဆလောက်ရှည်ထွက်နေပြီးမျက်နာကတော့အသားမရှိတော့ပဲအယိုးစုအတိုင်းဖြစ်နေပါတယ်အဲ့ဒီအရာသူတို့ကိုငုံကြည့်ပြီးစောစောကသူတရဲ့အတန်တိုင်းတစ်ထက်တည်းပြန်ပြောလိုက်ပါတယ်သူကမင်းအဲ့မှာဘာလုပ်နေရလဲဆင်းလာခဲ့လေအမလီပြေးကြစို့နန်းဖူးရဲ့စူးရှားရဲ့အော်တန်နဲ့အတူသူတို့နောက်တစ်ချိန်ပြေးကြပြန်ပါတယ်ဒါပေမဲ့ဒီချိန်မှာတော့လမ်းကပူထူးဆန်းလာတယ်သူတို့ပြေးလီလီတောကပိုနက်လီလီဖြစ်လာပြီးလမ်းဘေးဝဲရမှာရှေးဟောင်းစီပြက်တွေနဲ့မြေပုံဟောင်းတွေကိုစတင်တွေ့ရှိလာရပါတယ်မင်းမြတ်ခြေချော်လဲသွားတဲ့အခါအောင်လေးကဖေးကူကိုငုံကြည့်မိလိုက်တယ်မင်းမြက်လဲကျသွားတဲ့မြေကြီးကပွားကြီးဖြစ်နေပြီးမြေကြီးထဲကနေအဖြူအောင်အချောင်းလေးထွက်နေတာကိုတွေ့လိုက်ရတယ်။အောင်လေးကဓမီနဲ့တေချာကြည့်လိုက်တဲ့အခါဒါတွေကလူအယိုးတွေပဲသူတို့ရောက်နေတဲ့နေရာတာမန်တော်လမ်းမဟုတ်ပဲရှေးရခင်ကအဆူလိုက်ပြုံလိုက်တက်ခံခဲ့ရတဲ့လူတွေရဲ့တင်းချိုင်းဟောင်းကြီးဖြစ်နေတာပါ။အဲ့ဒီအချိန်မှာပဲပတ်ဝန်းကျင်မြူကိုတွေကြားရကနေရှေးဟောင်းအင်ကြီးဝတ်ထားတဲ့လူရိတ်တွေတဖြည်းဖြည်းထွက်လာကြတယ်။သူတို့ရဲ့မျက်နှာတွေမှာမျက်လုံးတွေမပါပဲဟောက်ပတ်ကြီးဖြစ်နေပြီးအောင်လေးတို့စီကိုလက်တွေကမ်းကတိုးကပ်လာကြပါတယ်ငါတို့ကိုကူညီပါအေးတယ်ငါတို့ရမ်းအေးတယ်ဆိုရဲအတန်တွေကလေထဲမှာပြန့်လွင့်လာပါတယ်အဲ့ဒီလူအုပ်ကြီးရဲ့နောက်မှာတော့သူရဟာမျက်လုံးအစုံပြူးကျဲလျက်သားမြေကြီးပေါ်မှာဒူးထောက်လျက်လဲကျနေတာကိုတွေ့လိုက်ရတယ်အောင်လေးရဲ့နှလုံးခုန်တန်နှထင်မှရင်တဒိန်းဒိန်းကျဲလောင်နေပါတယ်သူ့ရှိမှဒူးထောက်လဲကျနေတဲ့သူရကိုဝိညာဉ်တွေကဝိုင်းရံထားကြပြီးဖြူဖြော့နေတဲ့လက်ချောင်းတွေနဲ့သူရရဲ့ပခုံးတွေကိုတိုးထိနေကြပါတယ်သူကသတိထားအောင်လေအောင်လေးကအော်ဟင်းရှေ့ကိုတိုးဖို့ပြင်လိုက်ပြီမဲ့သူတကသူ့လက်မောင်းကိုဆွဲထားပါတယ်မသွားနဲ့အောင်လေးမင်းသွားရင်မင်းမဖမ်းခံရလိမ့်မယ်ဒါပေမဲ့မိမြက်ကတော့ငိုယိုရင်မြေကြီးပေါ်ကအယိုးစုတွေကိုကြည့်နေပါတယ်သူတို့ကငါတို့ကိုရံပြုတ်နေတာမဟုတ်ဘူးထင်တယ်အောင်လေးကြည်စမ်းသူတို့ငိုနေကြတယ်မိမြက်ပြောမှအောင်လေးတေချာကြည့်မိပါတယ်ဝိညာဉ်တွေရဲ့ဟောက်ပတ်ဖြစ်နေတဲ့မျက်လုံးတွေထဲမှာသွေးလိုလိုရေလိုလိုအရည်တွေစီးကျနေပြီးသူတို့ရဲ့နှက်ခမ်းတွေကတုံရီနေကြပါတယ်သူတို့ကသူရကိုတတ်ဖို့စူးစမ်းနေရမဟုတ်ပဲတစုံတစ်ခုကိုအသေးအတန်ပြောပြချင်နေကြတာပါအဲ့ဒီအချိန်မှာသူရကရုတ်တရက်ခေါင်းကိုမော့လာပါတယ်သူ့ရဲ့မျက်လုံးအိမ်တွေကအဖြူအောင်အတိဖြစ်နေပြီးအတန်ကတော့သူ့အတန်မဟုတ်ပဲအိုမင်းရင်းရော်နေရဲ့အဖိုးကိုတယောက်ရဲ့အတန်နဲ့စကားပြောလာပါတယ်မြေအောက်မှာငါတို့ပိတ်မိနေရနှစ်ပေါင်း100ရှိပြီငါတို့ရဲ့ခန္ဓာကိုယ်တွေကဒီတောင်ကြီးရဲ့အမှောင်ထဲမှာဖုန်တက်နေရတယ်ငါတို့ကိုအလင်းစီခေါ်သွားပေးပါကျွန်တော်တို့ဘာလုပ်ပေးရမလဲအောင်လေးကတုံရီနေရဲ့အတန်နဲ့မီးလိုက်ပါတယ်သူရရဲ့ခန္ဓာကိုယ်တွေကဝိညာဉ်ကတစ်ပင်ကြီးတစ်ပင်ရဲ့အောက်ခြေကိုညွှန်ပြပါတယ်အဲ့ဒီမှာငါတို့ရဲ့အရှင်သခင်ကငါတို့ကိုချုံနှောင်ထားတယ်အဲ့ဒီကြောက်တုံးကိုဖယ်ရှားပေးပါအောင်လေးနဲ့သူတရူဟာကြောက်စိတ်ကိုဘေးဖယ်ပြီးဝိညာဉ်ညွှန်ပြတဲ့ညောင်ပင်အိုကြီးစီကိုတွားခဲ့ကြတယ်။အဲ့ဒီပင်ချေရင်မှာရှေးဟောင်းစာရွက်အနေနဲ့ရေးထွင်းထားတဲ့ကြောက်ပြားချက်ကြီးတစ်ခုကမြေကြီးထဲကိုစိုက်ဝင်နေရအောင်တွေ့ရပါတယ်။အဲ့ဒါကတာမန်ကြောက်ပြားမဟုတ်ပဲဝိညာဉ်တွေကိုဒီနေရာမှာတင်တန်တရားလဲအောင်ချုံနှောင်ထားတဲ့အင်းကြောက်ပြားကြီးဖြစ်နေပါတယ်။ဒီကြောက်ပြားကိုငါတို့ဖယ်မှရမယ်။သူတို့နှစ်ယောက်စုပေါင်းပြီးကြောက်ပြားကြီးကိုမားဖယ်ဖို့ကြိုးစားကြပါတယ်။ဒါပေမဲ့ကြောက်ပြားကိုထိလိုက်တာနဲ့အေးဆက်လာတဲ့လျှက်စစ်စည်းချောင်းတစ်ခုကသူတို့ကိုယ်ထဲကိုစီးဝင်သွားသလိုခံစားရပြီးလက်ဖွားတွေမှာသွေးဆို့လာပါတယ်။စောစောကကြားခဲ့ရတဲ့ဆူရှာရှာရဲတန်းကြီးနောက်တစ်ချိန်ထွက်ပေါ်လာပြန်ပါတယ်။ဒီတစ်ခါမှာတော့လီထဲမှာတွေမဟုတ်ပဲသူတို့ရဲ့အပေါ်တက်တဲ့ကနေပါ
အောင်လေးမောချိလိုက်တဲ့အခါလေပင်ရှည်ကြီးနဲ့ဝိညာဉ်ဆိုးကတစ်ကိုင်းပေါ်ကနေသူတို့စီကိုခုန်ချဖို့ပြင်နေတာကိုမြင်လိုက်ရပါတယ်။မြန်လို့သူတို့နှစ်ယောက်အားကုန်ယုံပြီးကြောက်ပြားကြီးကိုတွန်းလှန်လိုက်တဲ့အချိန်မှာပဲကြောက်ပြားကြီးကနှစ်ချမ်းကွဲသွားပြီးအောက်မြေကြီးရဲ့ကနေအနက်ရောင်ငွေသက်တွေပန်းထွက်လာပါတယ်။ပြင်းထန်လာတဲ့လေပြင်းတစ်ခုကတောအုပ်ထဲမှာတိုက်ခိုက်သွားပြီးတစ်ပင်ပေါ်ကဝိညာဉ်ဆိုးကလည်းအစားနာပါမကြံလေထဲမှာပျောက်ကွယ်သွားပါတယ်။တပြိုင်နက်တည်းမှာပဲသူရရဲ့ကိုယ်ထဲကနေဝိညာဉ်ကထွက်ခွာသွားပြီးသူရဟာမြေကြီးပေါ်ပုံရသားလဲကျသွားပါတော့တယ်။ပတ်ဝန်းကျင်မှာရှိတဲ့ဝိညာဉ်အုပ်ကြီးကလည်းတဖြည်းဖြည်းအလင်းရောင်တွေအဖြစ်ပြောင်းလဲသွားပြီးအောင်လေးတို့ကျေးဇူးတင်တဲ့လားခေါင်းငိမ့်ပြရင်ကောင်းကင်ရန်စီကိုလွင့်မြန်သွားကြပါတယ်။ပြီးသွားပြီလား။နန်းဖူးကတိုးတိုးလေးမေးလိုက်ပါတယ်။အမောင်တူးကတဖြည်းဖြည်းကင်းစင်လာပြီးအဝေးကနေဖျားဖူးကားရဲ့ဟွန်းတန်ကိုခတ်တဲ့ကြားလာရပါတယ်။သူတို့ရောက်နေတာဟာတောနက်ထဲမှာမဟုတ်ပဲကင်မွန်းစခန်းနဲ့တိတ်မဝေးသေးတဲ့လမ်းဘေးကညောင်မင်းကြီးအောက်မှာတင်ဖြစ်နေတာကိုအံ့ဩဖွယ်တွေးလိုက်ရပါတယ်။သူကမျက်လုံးပွင့်လာပြီးဘေးပတ်လေကိုကြည့်ပါတယ်။ငါဘာဖြစ်သွားတာလဲ။ငါတို့ဖျားပေါ်ရောက်ပြီလား။သူတကပြုံးလိုက်ပေမဲ့လက်ဖွားကသွေးဆိုးနေတဲ့ဒဏ်ရာကိုကြည့်ပြီးတပ်ပြင်းချလိုက်ပါတယ်။ဖျားပေါ်တော့မရောက်သေးဘူးသူက။ဒါပေမဲ့ငါတို့ဒီညဝိညာဉ်ပေါင်းများစွာကိုလွတ်မြောက်အောင်ကူညီပေးခဲ့ကြပြီ။သူတို့9ယောက်သာတောင်ပေါ်တက်တဲ့လမ်းမကြီးပေါ်ကိုပြန်တက်လာခဲ့ကြတဲ့အခါမိုးတောက်အလင်းရောင်ကကြိုက်ထီးရိုးတောင်တန်းကြီးပေါ်မှာဖြာကျနေပါပြီ။ဒါပေမဲ့အောင်လေးတို့နောက်ကိုလှည့်ကြည့်လိုက်တဲ့အခါစောစောကသူတို့ဖြတ်တန်းခဲ့တဲ့တောလမ်းဟောင်းကမြူကိုးတွေကြားမှာလုံးဝပျောက်ကွယ်သွားတာကိုတွေ့လိုက်ရပါတော့တယ်။ဟုတ်ကဲ့ပါပရိသတ်ကြီးရှင်ဒီနေ့ရဲ့ဇာတ်လမ်းလေးကတော့ဒီမှာပဲပြီးဆုံးသွားပါပြီအဆုံးထိနားဆင်ပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်